မင်္ဂလာပါရှင်ဒီတစ်ပတ် Biz Icon အစီအစဉ်မှာအသက်ငယ်ငယ်နဲ့လုပ်ငန်းတစ်ခုကိုဦးဆောင်နေတဲ့ညီမလေးမြတ်ဖူးဝင်နဲ့တွေ့ဆုံမြေမြန်းတင်ဆက်ပေးပါပါသူကအခုဆိုလို့ရှိရင်ကော်ရီခောက်ဆဲကိုအထူးပြုထားတဲ့ခောက်ဆဲဆိုင်တစ်ခုကိုအောင်မြင်မြင်တည်ထောင်ထားပါတယ်ဒါအပြင် KBZ ကရှင်းပြနေပေါ့နော်အဲတိုးဦးတည်ထွင်လုပ်ငန်းရှင်စုကိုလည်းရရှိထားသူဖြစ်ပါတယ်သူရဲ့အောင်မြင်လုပ်ငန်းအောင်မြင်ဘလို့စူးစမ်းတိစောက်ခဲ့တယ်ဘလို့အခက်ခဲတွေကိုကြုံတွေ့ကြော်လွှားခဲ့ရတယ်ဆိုတာကိုမင်းမြန်းတင်ဆက်ပေးပါပါရှင်မင်္ဂလာပါညီမလေးမင်္ဂလာပါမဟေးညီမလေးအနေနဲ့ပေါ့နော်အခုစီးပွားရေးလုပ်ငန်းတစ်ခုကိုပေါ့နော်စတင်တည်ထောင်တော့မယ်ဆိုတော့ဘာဖြစ်လို့များဒီကော်ရီခောက်ဆဲကိုရွေးချယ်ခဲ့တာလဲအဲ့ဒါလေးကိုအရင်ဆုံးစပြီးတော့ပြောပြပေးပါလားအမကြည့်လို့ကျွန်မကိုပိုင်လုပ်ငန်းကိုလုပ်ချင်တယ်အသက်ငယ်ငယ်ရွယ်ရွယ်နဲ့ကိုပိုင်ဥဆောင်ဥရွက်ပေါ့နော်တကယ်ကိုကိုယ့်ရဲ့ကိုပိုင် brand လေးလုပ်ချင်တဲ့ဆိုတဲ့အချိန်မှာကျွန်မစစဉ်းစားရတယ်ကိုဘာလုပ်တတ်လဲပေါ့အဲ့ဒီအချိန်မှာကျွန်မတွေးမိတာကကျွန်မဒီလဲ fashion designer လုပ်ရအောင် fashion ဘိုင်းမှာအမြင်လုံးဝမရှိဘူးအဲ့ဒီပြင်ကိုကျွန်မပွဲရထားတဲ့ပညာအရကျွန်မဘီးတွေပြီးထားတာလေအဲ့လိုမျိုးဆိုတော့ဆရာမလုပ်ဖို့ဆိုတာလဲကိုတော့ကနည်းနည်းလဲအထုံရည်ဆက်ဝေးလို့နေမှာပေါ့အမကျွန်မမလုပ်ချင်ခဲ့ဘူးအဲ့တော့ okay အဲ့တော့ကိုဘာလုပ်တတ်လဲစဉ်းစားတဲ့အခါမှာကျွန်မကော်ရီခောက်ဆဲကောင်းကောင်းချက်တတ်တယ်အဲ့ဒါနဲ့ဟုတ်ပြီအဲ့တော့ငါဒါကိုစီးပွားရေးတစ်ခုအနေနဲ့လုပ်ခဲ့မယ်ဆိုရင်ရောဆိုပြီးတော့ first step အနေနဲ့ကျွန်မစပြီးတော့စဉ်းစားရဲပေါ့နော်အဲ့ဒီအချိန်မှာကျွန်မအနေနဲ့ကွာကိုအိမ်မှာစမ်းချက်ကြည့်ရဲကွဲဆွေမျိုးအတိုင်းဝိုင်းမိဘပေါ်တငယ်ချင်းတွေကျွန်မခေါ်ကြွေးကြည့်ရဲအမိကြည့်ပါအောင်ဘလို့နေလဲငါ့ကို feedback ပေးတော့ပြီးကြပါအောင် hair spray အခါကြာမှာတို့ရပြန်ပြောကြရဲပေါ့နော်တို့ရလည်းချောလည်းမအကြိုက်တဲ့ဟိုကန့်ညီတာရှိရဲမကန့်ညီတာရှိရဲအဲ့ဒီအပိုင်းတော့တို့ဘက်ကလည်း feedback အများကြီးပြန်ရရဲဒါကတစ်ချက်နောက်တစ်ခုကကြတော့ကျွန်မစဉ်းစားရဲဒါကငါစီပွားရေးအနေနဲ့လုပ်မယ်ဆိုလို့ရှိရင်ငါသူများနဲ့မတူတဲ့ပုံစံဘလို့ပုံစံနဲ့ဈေးကွက်ထဲကိုထိုးဖောက်မှာလဲဒီချက်နဲ့ကျွန်မစစဉ်းစားရဲနောက်တစ်ချက်ကကြတော့ဟုတ်ပြီအဲ့ဆိုကို့အတွက်ကောဒီဈေးကွက်ထဲမှာကိုရဲ့ကော်ရီခောက်ဆွဲရောင်းဖို့အတွက်ပြောချင်တာမှာဈေးခွက်ရှိသေးလား။ဘာလို့တော်တော်များဆိုင်နေရလဲမာရဲ့ကော်ရီခောက်ဆွဲဆိုတာကအရင်အတွဲဖက်နေတဲ့ရောင်းနေကြတာ။အဲ့တော့ကျွန်မကိုကျွန်မအချင်းချင်းမျိုးကနေအများကြီးမေးတယ်။အဲ့တော့အချင်းတစ်ခုကာလာရောက်လာတယ်။ကို့ရှင်မှာတကယ်ကိုခိုင်မာတဲ့အဖြေလဲရှိလာပြီဆိုတဲ့အချိန်မှာဟုတ်ပြီ။ Okay ငါကော်ရီခောက်ဆွဲဆိုင်စဖွင့်တော့မယ်ဆိုတော့ရီမန်းကျန်တဲ့ကျွန်မစီးပွားရေးစကူစပြီးတော့ဒီဇိုင်းမမစလုပ်ခဲ့တယ်မှာ။ခောက်ဆဲတိုင်းနဲ့မြန်မာနိုဒီဆိုပြီးတော့လေဟုတ်တယ်ခွင့်လိုက်တယ်ဟုတ်ကဲ့အဲ့တော့နိုဒီဆိုတာဘလို့ရွေချက်တင်နဲ့အဲဘလို့ဟိုရွေးချယ်လိုက်လဲပေါ့အဲ့တည်းလေးပါဆက်စဉ်းစားတာကကျမရဲ့ business ကျမရဲ့စီးပွားရေးလုပ်ငန်းကအမအစားတောက်ရောင်းတဲ့လုပ်ငန်းမရဲ့အဲ့လိုကကြတော့လူတွေနဲ့အမြဲတမ်းလက်ပွန်းတတိရင်းနှီးနေတဲ့လုပ်ငန်းလေးတခုအဲ့ဒီအချိန်မှာသူတို့အနေနဲ့အရင်ကခေါ်ရခတ်တဲ့နာမည်ဆိုရင်ဒါအဆင်မပြေဘူးဒါပထမတစ်ချက်နောက်တစ်ခုကကြတော့လေမဆလုံးပေါင်းကျမတို့ကနူဒီလို့ပေးတဲ့အချိန်မှာအမ NODI ဆိုတော့ကျမတချို့ကနူဒီလို့တခြားတယ်တချို့ကနူဒီလို့တချို့ကဘလို့ထွက်ထွက်မှားတယ်ဆိုတာမရှိဘူးမရဲ့အဲ့တော့ဒီစလုံးပေါင်းကိုမြင်လိုက်တာနဲ့တန်းပြီးတော့ဦးနောက်တယ်မှာတန်းပြီးအတန်ထွက်လို့ရတယ်အရင်မြန်နေပေါ့နော် action action ကအဲ့တော့အဲ့ဒီနေလဲကျွန်မဒီနာမည်လို့ပေးဖြစ်တယ်နောက်တစ်ချက်ကကြတော့ခောက်ဆွဲဖြစ်တဲ့အတွက်ကြောင့်မလို့ခောက်ဆွဲဆိုတဲ့စကားလုံးက noodle ကနေလာတာလေးမှာအဲ့ဒီအတွက်ကြောင့်မလို့ noodle ကိုတွင်းမြင်လိုက်တာနဲ့ noodle ကိုပြင်းမြင်ရမယ်ဆိုတဲ့အိပ်ပင်နဲ့ကျွန်မ noodle ကိုပေးဖြစ်ခဲ့တာရှင်ဟုတ်နောက်ပြီးတော့ညီမလေးအဲ့စိုက်ဖွင့်တဲ့နေရာရွေးချယ်ပို့ပါတော့တကယ်တကယ်ဆိုရင်မြို့လေကောင်ကလည်းမဟုတ်ဘူးเนาะမြို့ထဲမှာဆိုစားတောက်ဆိုင်နေရာပေါ်တယ်လေနောက်ပြီးတော့ညီမလေးအခုရွေးချယ်တဲ့နေရာကိုကြည့်မြင်နေအင်းစိတ်လန်းဆိုတော့အဲ့လိုနေရာမှာဟိုဘလို့တက်တိနဲ့ပေါ့ရွေးချယ်လိုက်လဲပေါ့ဒီလိုနေရာမျိုးမှာနည်းနည်းတော့စဉ်းစားကြရဖြစ်တယ်လေအဲ့ဒါရောအဲ့ဒီအတွေ့အခွာလေးတွေပြောပါဦးညီမကဘာစဉ်းစားလိုက်လဲဆိုတော့ညီမကကြီးမနိုင်သူကြီးမနိုင်သူဆိုတော့ကိုကြီးမနိုင်နဲ့နီးတဲ့နေရာဆိုညီမကကြီးမနိုင်ကြစရာအရန်စီတယ်မှာကြောင်းလဲရှိတယ်ယုံလဲရှိတယ်အဲ့ဒီပြင်ကိုဒီဖြတ်တော့ဖြတ်လာလေအရန်များရဲဆိုတဲ့အချိန်မှာโอเคငါဒီနေရာလေးမှာလုပ်ရင်တော့အရန်ကိုအဆင်ပြေပါမယ်ညီမစတွေ့တယ်နောက်တစ်ချက်ကကြတော့ညီမတကယ်ဝမညာစီ main land ပေါ်ကြီးပေါ့အဓိက land ပေါ်ကြီးမှာညီမသွားဖွင့်တယ်ဆိုရင်မှငါကစီတာဒါအားများတယ်အဲ့လောက်လဲညီမဟိုစွန့်စားဖို့အတွက်ကအရန်ခက်ခဲတယ်အဲ့လိုအခါကြတော့ဟုတ်ပြီအဲ့တော့ဘာပဲပြောအခုညီမဖွင့်ထားတဲ့နေရာဆိုမှတကယ်တော့အတွင်းလန်းနည်းနည်းရောက်တယ်အမဒါပေမဲ့လည်းဟိုဘယ်လိုပြောရမလဲငါ customer ကိုဘယ်လိုပုံစံနဲ့ရအောင်စားသုံးသူမြင်အောင်ပြမှာလဲဆိုတဲ့ဒီပုံစံနဲ့ကိုတိကျအတိအကျစဉ်းစားပြီးတော့ကျွန်မဒီနေရာလေးကိုရွေးချယ်ပြခဲ့တာပါ
ကျွန်မတို့ကနူရီနဲ့ပတ်သက်နေ့တိုင်းမောင်မေတက်လင်ကြိုးစွဲတက်နေရတယ်မှာနေ့တိုင်းစိတ်လှုပ်ရှားရင်ခမှုတွေနဲ့အများအပြားပြည်နေတယ်အဲ့လိုပဲမှာဆိုင်စားခွင့်နဲ့ဆိုတဲ့အချိန်မှာလေဒီနေ့တော့မနမိုးလင်းဆိုင်ဖွင့်လိုက်တာနဲ့ကစတမာဘယ်သူတွေလာအောင်မှာလဲအစ်စ်တွေထက်လာမှာဒါမို့မနေ့ကလာပြီးသားအဟောင်းတွေပြန်လာအောင်မှာလားမနေ့အဟောင်းတွေပြန်လာခဲ့ရင်လေသူတို့ဒီလေလက်ရာကိုငကွာတိုင်းပဲကြိုက်မှာလားဆိုအမြဲတမ်းရင်ခုန်ရတယ်အမနေ့စဉ်ပေါ့နောက်တစ်ခုကဒီကျမတို့လကုံရနေလာတဲ့ရက်တွေဆိုဟိုလက်ပြတုံးတက်23လေးမှာအဲ့လိုကကြာနေနေတော့လူပါတာရောမရဲ့ကျမဆိုမြင်းနဲ့ကျမရဲ့ supervisor ကိုမေးတယ်အဲမေသူရေပေါ့နော်ဖုရနူရီကိုလူမကြိုက်တော့ဘူးလားမသိဘူးဆိုတဲ့အခါကျသူကအမြဲတမ်းပြောတာမဟုတ်ပါဘူးဒါရုံစင်းသေးလို့ပါနောက်တစ်ခါကျတော့ဒီရက်တည်းကလူပြောတော့ငွေပြက်ပြီလေတော်တော်များများပတ်စံပြန်စုနေရတာပေါ့ဆိုပြီးတော့သူတို့ကပဲပြင်းပြီးတော့တစ်ခါလေကျရင်ကိုယ်ပြလဲစိတ်ဖြည့်တဲ့အနေနဲ့ပြောရတယ်ဆိုတော့နေ့စဉ်နဲ့များရင်ကုန်စိတ်လိုက်ချောင်းမှာအမြဲတမ်းရှိတယ်အမဒီနူရီဆိုတဲ့ brand လေးကိုယ်ရဲ့ခောက်ဆွဲဆိုင်လေးပေါ့မှာကျွန်မကတက်ရှိဟိုလူသားလေးတယောက်လို့ကျွန်မမွေးပြစ်လိုက်တာအရှိမဆိုဝန်ထမ်းကလေးတွေအကုန်လုံးလူငယ်ပိုင်းတွေများတယ်နေရာကလေးတွေများတယ်အတတ်ပညာအရင်နေဒါပေမဲ့အမအကုန်အရင်စူးစမ်းကြတယ်တကယ်ကိုပြန်မတော်ပါရဲ့ဆိုလူတွေထက်သူတို့ပိုလုံနိုင်တယ်အမအရင်စူးစမ်းကြတယ်စုရတဲ့အကြောင်းနည်းနည်းသွားပြောအောင်နော်ဒီမြန်မိုးကနေလို့တဲ့ဒီဟိုဟာပြိုင်ပွဲကိုဝင်ဖို့ပေါ့နော်ညီမလေးရဲ့စိတ်ကူးပေါ့ဘလို့စိတ်ကူးကပေါ်လာတယ်ဘလို့ဆုံးဖြတ်လိုက်လဲအဲ့လိုမြန်မိုးမြန်မိုးမှလို့တဲ့ပွဲကိုဘလို့ပြိုင်ပြက်လဲဆိုတော့အမရဲ့အဲ့ဒါတော့အမှန်တမ်းပြောရရင်ဒါចောင်းကျိုးတိုက်ဆိုင်သွားတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုညီမအနေနဲ့လေအဲ့ဒီပြိုင်ပွဲကတကယ်သူဖောင်ပိတ်တဲ့ရက်ကအမ14ရက်နေ့ February 14ရက်နေ့မှာဖောင်ပိတ်တယ်ဒါပေမဲ့ညီမတီးရတဲ့အချိန်မှာညီမရဲ့မျိုးသားညီမကို Messenger ကနေလှမ်းပို့တယ်အဲဒီမှာပြိုင်ပွဲရှိတယ်ဝင်ပြိုင်ကြည့်ပါအဲ့မဲ့သူပို့တဲ့နေ့က February 17ရက်နေ့မှာတရက်ပဲလို့တော့တယ်ဒါပေမဲ့ကျွန်မဘာမှပြင်ဆင်ချိန်မရှိဘူးအဲ့ဒါနဲ့ကျွန်မသူတို့ရဲ့ဒီဖောင်ခေါ်တဲ့ဟာကိုကျွန်မကြည့်လိုက်တယ်ပေါ့မာရဲ့ Terms and Condition တွေမှာသူဘာတွေထည့်ရေးထားလဲဆိုတော့ဟိုဘယ်လိုပြောရမလဲကိုပိုင်စီပွားရေးလုပ်ရမယ်နောက်တစ်ခါကျတော့လေဒီအဲ့ဒီမှာဒါတကယ်လို့ရွေးချယ်ခံရမယ်ဆိုရင်သူကပထမ nomination အနေနဲ့သူတို့စကားတိုင်အဆင့်သူတို့ရွေးမယ်ပေါ့အဲ့ဒီစီရင်ပါပြီးသွားရင်နောက်ဆုံးအဆင့်ဒီပြည်သူလူထုရဲ့ပေးတဲ့မဲစနစ်နဲ့ဆုံးဖြတ်မယ်ဆိုတဲ့အခါမှာကျွန်မစစင်စားမိတာကျွန်မတောက်လျှောက်လှုပ်လာခဲ့တာနူရီကိုဆိုင်ခွဲတွေအများကြီးဖွင့်ပြီးတော့တကယ်ကိုပြည်တွင်းဖြစ်ကုန်ပစ္စည်းတစ်ခုလေးဖြစ်ချင်တာအမရဲ့အဲ့လိုအနေထားမှာလူများများသိမှရမယ်လူများများသိဖို့ဆိုမှဒါအနေနဲ့များနေကျွန်မဝင်ပြိုင်လိုက်လို့ကံကောင်းထောက်မစွာဖြင့်ဒီစကားတင်အစည်းအဝေးမှာပါလာခဲ့ရင်တောင်အမအနေနဲ့များနေမှလူရောက်တရာမှာဆယ်ရောက်တော့ကို brand လေးကိုတိသွားရဲကို noodle လေးကိုတိသွားမယ်ဆိုတဲ့စိတ်ကကျွန်မအတွက်အကျိုးမြတ်တစ်ခုပေါ့နောက်တစ်ချက်ကတကယ်လို့ဒါစုရခဲ့ရင်ဒီကမ္ဘောဇာဘန်အနေနဲ့ကလည်းဒီကျွန်တော်တို့ဒီစုရတဲ့လူကိုဒီသူတို့ရဲ့mentoring session ဆိုတာမလိုက်ဟိုပြောရမလဲအကြံဉာဏ်ပေးတဲ့ပုံစံမျိုးပေါ့သူတို့6လ coach လုပ်ပေးမယ်နောက်ပြီးတော့လေငွေကြေးဆိုင်ရာအခက်ခဲကိုလည်းအများကြီးကူညီဖြည့်ရှင်းပေးမယ်ပေါ့ထောက်ပံ့ပေးမယ်ဆိုရင်ကျွန်မအရင်စိတ်ဝင်စားသွားတယ်အဲ့ဒါနဲ့ပဲဆရာထက်တန်စွာနဲ့ဟိုဘယ်လိုပြောရမလဲစမ်းကြည့်နေကျွန်မ email ပို့ကြည့်လိုက်တယ်အဲ့ဒီမြန်မော်ကောကျွန်မပေါ်တော့ပြိုင်ချင်ပါတယ်ဒါပေမဲ့ကျွန်မတီးတဲ့အချိန်ကလည်းအရင်နောက်ကျသွားတဲ့အတွက်ဟိုတကယ်လို့များခွင့်ရရှိမယ်ဆိုရင်ကျွန်မပြိုင်ချင်ပါတယ်ဆိုတော့သူကကျွန်မကိုရချိန်3ရက်ပေးတယ်အဲ့ဒါနဲ့ကျွန်မနောက်ပြီးတော့သူတို့ရဲ့ဒီမှာရဲ့ဟိုစီမင်းစီကန်းထဲမှာလည်းကိုကိုယ်တိုင်ရိုက်တဲ့ဗီဒီယိုဖြစ်ရမယ်ဆိုတော့အဲကျွန်မကိုရမယ်ဖုန်းကလုံးကိုင်ပြီးတော့ကျွန်မဆိုင်မှာလိုက်ရိုက်တယ်ပြီးတော့ကိုကိုရမယ်ကိုယ့်အိမ်မှာကိုစကားပြောပြီးတော့ဗီဒီယိုလေးပို့လိုက်တယ်ဆိုတော့အဲ့နဲ့ကျွန်မစကားတဲ့စီးမှာကျွန်မပါလာတယ်ဒါပေမဲ့လည်းအတက်နိုင်ဆုံးတော့ကိုကြိုးစားမယ်ဆိုရယ်စိတ်တစ်ခုလဲနဲ့ပဲကျွန်မဒီဘက်ကိုရအောင်တက်ဖြစ်တယ်ဆိုတော့နောက်ဆုံးတော့ဆူရသွားတယ်ပေါ့အဲ့ဆူရပြသွားပြီးရဲ့အခါမှာခုနကညီမလေးပြောရတဲ့အခါမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်လို့ပေါ့နော်အဲဒီ KBZ ရဲ့ဟိုအကူအညီပေးမှုတွေရင်းနှီးမှုညှို့နှံမှုတွေဟုတ်ကဲ့ပါဟာရရှိမယ်လဲဟိုကခုနကမျှော်လင့်တယ်လို့ပြောတကယ်ကြတော့ညီမလေးတို့ဒီဟိုဆူရပြီးရဲ့အခါညီမလေးရဲ့မျှော်လင့်ချက်တွေရောအခုပြည့်နေပြီလားအမှန်တိုင်းပြောရရင်တော့မှဒါအခုလောလောဆယ်မှာတော့ working process ပေါ်မှာလက်ရှိကျွန်တော်တို့timing ညနိုင်ဆွေးနွေးနေတော့မှာပဲဘာဖြစ်လဲဆိုတော့မှဒီတစ်ချက်ကဟိုကျွန်မဆုရသွားတယ်ဆိုတာကလည်းမှ jet အပြင်တိတ်မကြသေးဘူးလေမှဟိုဒီနေရာပဲပြောချင်ပါတယ်ဆိုတော့ကျွန်မတို့တကယ်အများကြီးမျှော်လင့်ထားတယ်မှဘာဖြစ်လဲဆိုတော့လုပ်ငန်းတိတိလေးတစ်ခုအနေနဲ့ရည်မှန်းချက်တွေအများကြီးရှိရဲအဲ့ဒီအတွက်ကျွန်မတို့လှမ်းလိုက်တဲ့ခြေလှမ်းတိုင်းမှာတကယ်ကိုအားယူပြီးတော့မျှော်လင့်ချက်များစွာနဲ့လှမ်းခဲ့ရတာပါအဲ့တော့ကြောင့်မို့လို့ဒီမျှော်လင့်ချက်ကိုလည်းမရိုက်ချိုးလောက်ဖူးလို့တော့မျှော်လင့်ထားတာပေါ့အမရဲ့အဆုံးမနစ်တော့ကိုယ်ဆွဲလုံးလားနဲ့ရီမန်းချက်ကိုခံခံထားပြီးတော့တကယ်ကိုကိုသွားကျင်တဲ့လောင်ရအောင်ရှောက်ပါကို express လုပ်ဖို့အတွက်ဘယ်တော့မှမကြောက်ပါနဲ့ယုံကြည်ချက်ထားပါလို့ပဲကျွန်မအကြံပေးချင်ပါတယ်အမ